ကစားဝန္ဒနာရှင်ပရိသတ်များအားလုံးမင်္ဂလာပါရှင်မြန်မာ National League 2023အမှတ်ပေးဘောလုံးပြိုင်ပွဲစဉ်များ W14 ဖြင့်လာမယ့်ဇူလိုင်လ28ရက်နေ့မှာစတင်ရှင်မြန်ကစားကြမှာဖြစ်ပါတယ် W14 ပထမဦးဆုံးပွဲစဉ်ဖြစ်ကတော့ဇူလိုင်လ28ရက်နေ့မှာရှင်မြန်ကစားကြမယ် AR United နဲ့မဟာ United ပွဲစဉ်ဖြစ်ပါတယ်ဒီပွဲစဉ်ကိုတော့ရန်ကုန် United မှာညနေ3နာရီခွဲရှင်မြန်ကစားကြမှာဖြစ်ပါတယ်ဒီပွဲစဉ်လေးကိုစတင်ဆွေးနွေးသုံးသပ်ရဖို့အတွက်ကွန်ထရိုးနိုင်ဖိတ်ခေါ်ပါတယ်ရှင်ဟုတ်ကဲ့ပါပထမတော့ AR နဲ့မဟာ United ပေါ့နော်အာကျွန်တော်အဆင့်ပြန်ကြည့်တော့လည်းပဲ AR ကအဆင့်30မဟာအဆင့်လေးကိုတော့ကြာရေကျွန်တော်ပြောနေကြတဲ့အတိုင်းပဲအဆင့်ရတော့ကွာတယ်ဒါပေမဲ့အမှတ်ကမကွာဘူးနော်ကိုနော်ဒါကိုပြောခဲ့တဲ့စကားလေးတွေကျွန်တော်ဟိုအကောက်ယူပြမယ်ဆိုလို့ရှင်ပြန်ကြည့်လိုက်တိုင်းအပတ်စဉ်တိုင်းမှာအသင်းတွေရဲ့အမှတ်မကွာခြားတဲ့ပြဿနာအဆင့်တွေကတပွဲပြီးတပွဲပြီးသွားတိုင်းပြောင်းပြောင်းသွားတယ်ဆိုတော့နော်ကိုနော်ဟုတ်ကဲ့ဟုတ်ပါအဲ့ဒါလေးတစ်ချက်ကလည်းအခု AR နဲ့မဟာနဲ့ပွဲမှာလာပြီးတော့ဖြစ်အောင်မလားကျွန်တော်ကြည့်ကျင်တယ်AR ရဲ့ခြေစွမ်းကတော့ဟိုဒီနောက်ပိုင်းမှာတော့တော်တော်လေးသိသိသာသာလေးပိုကောင်းလာတယ်ပိုကောင်းလာတယ်ဟုတ်ပါတယ်လူငယ်တွေနဲ့ဒီအတွေ့အကြုံရှိတဲ့ကစားသမားတွေရဲ့ပေါင်းဆက်မှုက ISP ကို23နဲ့နိုင်သွားခဲ့တယ်အဲ့ဒီပွဲမှာပြန်ကြည့်ရင်တော့ AR နောက်ကတော့လိုက်ကစားခဲ့ရဒါပေမဲ့သူတို့ရသွားတဲ့ goal တွေတိုက်တန်တယ်ပေါ့နော်ကိုစူးစမ်းရုံးကန်မှုကောင်းခဲ့တယ်လူစားဝင်ကစားသမား Peter Onwe Thu ရဲ့ဒါ minute 80နဲ့89မိနစ်မှာအဆုံးဖြတ်ပေးသွားတဲ့ goal တွေကြောင့် AR နိုင်ပွဲဆက်ခဲ့တယ်ခြေစွမ်းနဲ့ကစားအားကတော့အထူးပြောစရာမလိုဘူးပိုကောင်းလာတာတော့ကျွန်တော်တို့တွေးခဲ့ရတယ်အဲတခုပဲမဟာသင်းကိုကြည့်မယ်ဆိုရင်လည်းမဟာလည်းပဲကျွန်တော်တို့ပြီးခဲ့တဲ့အပတ်ကပြောခဲ့တဲ့အတိုင်းပဲတဖြည်းချင်းတိုးတက်လာတဲ့အသင်းသူတို့လည်းပဲဒါကချင်တဲ့အတွေ့မှာတော်တော်တော့ရုန်းကန်ခဲ့ရတယ်ဒါပေမဲ့ပွဲချင်းကြာတာနဲ့အများသူတို့လိုချင်တဲ့ရလက်ကို 3-1 နဲ့ရအောင်ယူပြသွားခဲ့တယ်ဗျအဲ့တော့အခု AR နဲ့မဟာနဲ့တွေ့ပြီဆိုတော့ကျွန်တော်ပထမဆုံးကြည့်ချင်တဲ့အချက်ကတော့ပထမအကြောကလိုမျိုးအကျိတ်နဲ့ကစားပြီးတော့ကြည့်တော့ဖြောပြမဲ့ပွဲကောင်းတပွဲဖြစ်မလားပေါ့အခုလူတွေကလည်းအလက်ပြောင်းနေလှုပ်ထားတယ်ဆိုတော့အကိုဒီသတင်းလုံးကတော့ကျွန်တော်စောစောစီးပြောချင်တာကတော့ဂိုးတွေတော့ပြန်လည်မြင်အောင်မယ်ထင်တယ်ဗျဟုတ်ကဲ့ပါဗျအဲသတင်းလုံးကတော့နိုင်ပွဲတွေနဲ့ယုံကြည်မှုတွေလည်းရတယ်ဟုတ်ကဲ့အေးရပြဟိုကျွန်တော်ပြီးခဲ့တဲ့ပတ်တည်းမှာပြောလို့ပါအခုဆိုဥပမာလေးတစ်ခုနဲ့ပြောပေးပြီးပြောရမယ်ဆိုရင်ကျွန်တော်တို့မုတ်တုံလင်းနဲ့သူမိုးပါလာလို့ပဲသူတို့လည်းနိုင်ပွဲနဲ့သူယုံကြည်မှုတွေအများကြီးပါလာဟုတ်ကဲ့အဲ့တော့နှစ်သေးလုံးကလုံးဝနိုင်ပွဲတွေလည်းရထားတယ်ယုံကြည်မှုတွေရောခြေစမ်းတွေရောကြိုးစားအထောက်မှုတွေရောအကောင်းဆုံးဖြစ်နေတဲ့နှစ်သေးလုံးကအဲ့တော့ဒီဘက်ကတော်တော်ကြည့်ကောင်းမှာပေါ့ပထမကြောက်မှာတော့မဟာငကူတကူနဲ့နိုင်ထားတယ်ဆိုတော့ရလက်လေးကိုတော့ကျွန်တော်တို့မြင်ရတယ်ပေါ့နော်နောက်တစ်ခုက AR တင်းကအခုတန်းစစ်စုံတွေကနေထွက်လာတယ်သူအနေနဲ့တဖြည်းဖြည်းချင်းဥမာအခု10ပေါ့နော်ဖြည်းဖြည်းချင်း6-8အဲ့လောက်ထိတက်နိုင်မယ်လို့ထင်တယ်ဘာလို့လဲတက်နိုင်မယ့်အနေထားလာလာလေးရယ်လဲပြင်မြင်နေရတာပေါ့နော်ကျွန်တော်တို့ပြင်မြင်နေရတာပေါ့မဟာသင်းဘက်ကိုကြည့်မယ်ဆိုရင်မဟာသင်းက3ပွဲဆက်တိုက်နိုင်ပွဲတွေရခဲ့လို့ရမှ20နဲ့အဆင့်4ထိသူတက်လာတယ်နော်တက်လာပြီဆိုတော့အဲ့တော့ဟိုနိုင်ထားတဲ့3ပွဲစလုံးမှာလည်း3ဂိုးနဲ့3ဂိုးအထက်တည်းကြီးပဲနှစ်သင်းစလုံးက6တွေကမြိုင်တယ်ကိုပြောတာလည်းပြတ်သွားနိုင်တယ်ပြုတ်လို့မရဘူးဟုတ်ကဲ့ပါတကယ်မလားဟိုအဲ့ဒီဒီသူတို့ကချင်ကိုနိုင်တဲ့ပွဲမှာဆိုရင်ဒီကောင်းမြတ်သူပေါ့နော်ကျွန်တော်တို့2022ကျွန်တော်တို့ AR မှာခြေစမ်းပြနေတဲ့ပလေယာလေးပေါ့နော်အဲသူဆိုရင်လည်းသူဆိုလည်းသူကစားတာကောင်းတယ်နောက် AR သူဆိုရင်ဟိုအရင်တော့ဆိုကျွန်တော်တို့ရန်ကျော်ထွေးတို့အဲ့လိုပေါ့နော်ရာဆောင်တို့လည်းသူခြေစမ်းပြနေတဲ့ပလေယာလေးလေဥစဉ်သူဒီလာဝကနေသူဒီမဟာကိုရောက်လာတာပေါ့နော်ရောက်လာပြီအဲ့တော့ဟိုဝယ်လဲကစားရတယ်ဟိုအရေးသေးရှိပြီးသားဖြစ်တဲ့အတွက်အများကြီးဟိုထပ်လှုပ်ရှားမလို့ဟိုဟိုဘယ်လိုပြောရမလဲကွာဟိုထင်ပေါ်ရင်စင်ပေါ်ရောက်လာတယ်ဟုတ်တာပေါ့နော်အဲ့လိုသဘောမျိုးပေါ့နော်အဲ့တော့ဟိုပြောချင်တာကခြုံပြီးကြည့်လိုက်မယ်ဆိုရင်ကိုရဲကျွန်တော်ဆောနာပြောလို့ပေါ့ယုံကြည်မှုတွေကြိုးစားအားထုတ်မှုတွေနိုင်ပွဲတွေရောအကုန်လုံးရနေတယ်အသင်းနှစ်သင်းဖြစ်တဲ့အတွက်ဒီအသင်းနှစ်သင်းရဲ့ပွဲကတော့တော်တော်လေးကိုညီဟိုကတော့တော်တော်လေးကြည့်ကောင်းမှလို့ထင်တယ်ဟုတ်ပါတယ်ကိုခုနကတည်းကစကားထက်ကျွန်တော်ပို့ပြီးတော့အောက်ယူပြပြောရမယ်ဆိုလို့ရှိရင်ဒီနှစ်သင်းကဆင်လာရှိတယ်ဗျတွေ့တိုင်းလည်းအမှားမခံကြဘူးဆိုတော့ဒိုရာတဲ့ပို့ပြီးတော့အဖွင့်ပွဲကကျွန်တော်ပြည့်တဲ့ဖြောပြမယ်ထင်တယ်နော်ကိုနော်ဟုတ်ကဲ့ပါဟုတ်ကဲ့ဒီ AR United နဲ့ Mahi United ပွဲစဉ်ကိုတော့ဇူလိုင်လ28ရက်နေ့ညနေ3နာရီခွဲရန်ကုန် United ကမှရှင်မြန်ကစားကြမှာဖြစ်ပါတယ်ဒီပွဲစဉ်ကိုပရိသတ်ကြီးအားပြကြဖို့အတွက်ဖိတ်ခေါ်ပါတယ်ရှင်